မြန်မာ YouTube channel ရကနေတင်ဆက်ပေးနေတဲ့ပုံမြင်ဇာတ်လမ်းကောင်းများစွာကိုအစဉ်တစိုက်ကြည့်ရှုအားပေးနေကြတဲ့ချစ်ခင်ရတဲ့ပရိသတ်များအားလုံးနဲ့ တတမီမီလေးတို့တွင်မင်္ဂလာပါလို့မမတန်းစင်နှုတ်ဆက်ပါရစ်ဒီနေ့မှတတမီမီလေးတို့တွင်ဘ ਹੁ တုတ္တရရှိစေမယ့်ပုံပြင်လေးကိုမမကဖြတ်ပြီးတော့ပြောပြလို့ပေးပါဦးမေဒီနေ့မမကတတမီမီလေးတို့တွေအတွက်ဘ ਹੁ တုတ္တရရှိစေမယ့်ပုံပြင်ကောင်းလေးတစ်ပုဒ်ကိုယူဆောင်လာခဲ့တယ်အဲ့ဒီပုံပြင်လေးရဲ့နာမည်လေးကတော့ငလိးဆိုတဲ့ပုံပြင်ဇာတ်လမ်းလေးတစ်ပုဒ်မမကပြောပြလို့ပေးသွားပါမယ်ဒီနေ့မမကပုံပြင်ဇာတ်လမ်းလေးမပြောပြခင်မှာမမတို့ရဲ့ YouTube channel လေးကို ကြည့ <S <S ်ခင်ရတဲ့ပတာမီမီလေးတွေရောချက်ခင်ရတဲ့ပရိသတ်တွေရော subscribe လေးမလုပ်ရသေးရင် subscribe လေးလုပ်ပြီးတော့မမတို့ channel ကပုံမြင်တက်ကလေးတွေတင်နိုင်ချက်ချင်းတိရှိစေဖို့တက်ဘေးနားမှာရှိတဲ့အချပိခေါင်းလောင်းလေးကိုပါနှိပ်ခဲ့ပေးပါနော်ပုံမြင်လေးရဲ့နာမည်ကငလိန်ဟိုးရှိရှိလုံးကရွာကလေးတရွာမှာအစ်မတန်းကောက်ကျစ်တဲ့လူငယ်လေးတယောက်ရှိတဲ့တဲ့သူကတော့အငဲစင်ကလေးကလိညာနေတဲ့သူမို့ တို့ရဲ့နာမည်ကိုငလိန်လို့အမည်တွင်ပါလေဟိတ်မင်းတို့ငလိန်နဲ့မပတ်သက်မိစေနဲ့နော်ငလိန်နဲ့တွေ့ရင်အလိန်ခံရမှာငါကမလိန်ရရင်ကိုမနေနိုင်ဘူးလိန်ရမှကိုစိတ်ကကျေနပ်တာဝါသနာကိုပါလို့ဟွန်းလိန်စရာလူမတွေ့ရင်လေငလိန်တို့ကကိုကိုကိုပြန်လိန်မှာနော်ဘာမှတ်နေလဲ ตะนี่တော့အခါမှငလင်ရဲ့ဖာကင်ကကုံတွဲဖို့အเจ้าပေါ်လာတယ်။ဟဲ့ငါသားငလင်အဖေမလွာကုန်းနေဘက်ကိုသွားပြီးတော့ကုံတွဲစရာရှိတယ်။အဲ့ဒါငါသားလိုက်ခဲ့ရမယ်။အော်လိုက်มาပေါ်အဖေရဲ့ဒါနဲ့ဘဲတို့သွားมาလဲအဖေအေးအခုသွားมาသားအမေရေသားအဖေနဲ့လိုက်သွားအောင်မယ်နော်။အော်အေးအေးအေးကိုဘတုတ် ရှင်ကျမတားလေးကိုတေချာစောက်လျှောက်ပြီးတော့ခေါ်သွားနော်စိတ်ချပါွာกว่าငါတေချာစောက်လျှောက်มาပါแกลาๆๆต๊าจ๊ะสุต้าเยดีโลเนี่ยต้าพา2รอบกုံตวยโพเอาด้วยยัวก็นี่ถั่วลาแก้จาเรต้าโหยัวยောက်ลูกရှင်เมเล้งๆมามานินရမယ်เนาะမလွှာกုံมาအရင်တစ်ခေါက်တုံးဟာทาเกတဲ့กုံຫນွေဟာလဲရှိနေတေးดิအရာရိကိုกုံอองยောင်းရมาဆိုတော့ရတ်နေနေတော့จาเมငါต้าလဲအဖေကိုကုပြီးတော့ဈေးရောင်းပေးရမယ်เนาะ နောက်တစ်နေ့မှာတော့ငလိန်ဟာသူ့ရဲ့ဝါသနာအတိုင်းအဖေကိုလိမ်မှုအကြံပေါ်လာတယ်။ဟုတ်ပြီ။ငါအဖေကိုလိမ်ရမယ်။အဖေတအင်္ခိုခဏလောက်ပြောင်းအောင်မယ်။အကြီးကြီးကိစ္စလေးရှိနေလို့။ဟာကွာဘာကိစ္စပေါ်လာပြန်တာလဲ။ဒီမှာဈေးရောင်းစရာရှိသေးတယ်လी။ခဏလေးပါအဖေကမနေ့ကပြန်လာခဲ့မယ်เนาะအဖေ။ပြောပြောဆိုဆိုပဲငလိန်လည်းအဲ့ဒီနေရာကနေထွက်ပြေးလာခဲ့တယ်။အမေစီကိုတွားမယ်။ ดีโลเน่ไอ้โง่เปลี่ยนยောက်ลาเกเรเฮ้งาตาบ้าลุเปลี่ยนลาดาแลงูเลงูนี่เดตาบ้าผิดโหลเลยเมียนๆเปรียวบาตาเยบ้าผิดลาดาแลสุราใส่ไข่ไก๋ทาบาอเมยเดเนมะน่ะเปอภิยุคตะเยซงทวาบิอเมลีอภิซูลาจีลากูบ้าตองเยตองไม่ใช่จอกปะทุกอ้ากูย่ามาแลตอ ဒါကြောင့်အဖေအတွက်ရည်စူးပြီးတော့အဆုံးတရအောင်လို့လာပြောတာအမေရဲ့လောက်ပေးရမှာပေါသားရဲ့အိမ်မှာရှိတဲ့ဝတ်ကိုတတ်ပြီးတော့စီစဉ်ရတော့မှာပေါကဲအမေဒါလည်းအဖေခေါင်းချထားခဲ့တဲ့နေရာကိုပြန်သွားကျင်သေးတယ်ခွင့်ပြုပါဦးသွားပေါသားရဲ့ငါသားလေးလည်းမင်းအဖေကိုလွမ်းနေမှာပေါငလိန်လေးရွာကနေပြန်ထွက်လာခဲ့တယ် nga lain na wo bdu ma ma ti cha wo amli pyo sia kaung nai da hm nga that pi do le lain chin de de hey nga ta pya la bi la hok ke phi amei ne le tui ke ya ba de da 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 baime da baime ba phi da le ta nyam nyam pyo ba ta ye ba phi ya ma le bia amei te bi a phi ye amei te bi he ara အမေအတွက်ရည်စူးပြီးတော့အစွန်းတော့ရအောင်လို့လာပြောတာအဖေအမလီမခင်မောင်မောင်ကြီးပြလာတဲ့ထိတောင်မဆောက်တော့ပါလားကဲငါသားရေမင်းအမေအတွက်ရည်စူးပြီးတော့အစွန်းတော့ကြရအောင်ဈေးရောင်းလို့ရတဲ့အမြတ်ငွေတွေကိုပဲသုံးရတော့မှာပေါ့နောက်ဆုံးမှာတော့ဥတုတ်ကြီးရဲ့အမြတ်ငွေတွေအားလုံးစွန်းတော့လိုက်ရလို့ countplot ပါတော့နောက်ဘဝမှာ ดิโลอภิเมียวมจုံตุ้ยย่าบาลูอิอะสินพะยาอะแจนขะยี้มาแลงะเหล็งงะตู้เยอภิโกถัทเล็งโพอะจันกะแลปอลาแปนเนอะเมนมะสีรอภิบลูนี่มาแลเปียวหน่ายมะมะลาเบเปียวหน่ายมะมะแลตาเยดิโลเวณีย่ามาปออะมีนี่อะยั้นโกตูเรอะดอตะยอกโกตาตุ้ยทาเดเป่ะตูอะแลอภิโกตะบ้อจานี่เด အဖေသာသူ့ကိုယူမယ်ဆိုရင်ဒါစီစဉ်ပေးနိုင်ပါ रे အေးငါသာစိတ်ကြေနေရင်လဲပြီးတာပါပဲကွယ်ကောင်းမယ်ထင်တယ်လို့ဒါစီစဉ်ဖို့ဟုတ်ကဲ့ပါအဖေဒါဆိုရင်အဖေဂျီနီယာကပဲစောင့်ဒါရွာကိုပြန်လိုက်အောင်မယ်အမေနဲ့တူတဲ့အတော်ကြီးကိုဒါခေါ်လာခဲ့မယ်နော် Ⴕ အမေနဲ့တူတဲ့အတော်ကြီးကိုအိမ်မေါ်ခေါ်တင်ထားနိုင်မယ်သွားပြီအဖေရေဟောဒါပြန်လာပြီလားဟုတ်ကဲ့အမေဒါပြန်လာပြီ ကောင်လေးအမေကိုပြောရအောင်မေလမ်းမှာအဖေနဲ့အရန်ကိုတူတဲ့လူတစ်ယောက်ကိုတွေ့လာခဲ့တယ်ဗျ။ဟင်?ဘာအဖေနဲ့တကယ်တူတာလား?တကယ်ပေါ့ဗျ။ရုပ်တေမကအောင်တော့အမေစိတ်ပါတူတာ။အမေသာသူ့ကိုစိတ်ဝင်စားတယ်ဆိုရင်သူနဲ့အတူနေနိုင်အောင်စီစဉ်ပေးမယ်။တကယ်ဆိုရင်တော့စီစဉ်ပေါ့ကွယ်။ဒါဆိုရင်အမေဘယ်မှမသွားနေတော့အိမ်မှာပဲစောင့်နေတာခေါ်လာခဲ့မယ်။ဟီဟီငါလိနေမြအကုန်ယုံရတာပဲ။ อภิไอ้อารมณ์อเส้นเปลี่ยนลาแค่ไปเปียววานตาไล่ไปတော့ไอ้มาอมีเนี่ยดู่ได้ลูกขอท้าไปพี่เฮ้เฮ้อล่ะตั๋วเหลดมะเข็งมงเนี่ยดู่ได้ลูก쫓아มาซอတော့อล้วนเปลี่ยนอ่ะบ่ดีโลเนี่ยยัวโกเปลี่ยนหยอกลาแค่จ่าเรอภิตะหยอกแท้ไอ้แน้โหวินจี้ไลตายัวแท้โหฉอกตั๋วไล่อ้อมเหมญญะนาปูโลเลเอเอเอตั๋วตั๋วตั๋วตาอมลีญินวยคုံไล่ตาเนาะ เสร็จจอดอยวยก็คันซ้ําหมดอะใดมั้ยฮ้อ짓บาโอ้ตู่ไลตามายังมั้ยขะมะตัวลี่ตัวมะเข็มบงเนี่ยตะบงซันเนี่ยโกตู่ราเนาะตู่มาป้อต้อจม้ามะเข็มบงอสิเป้หาโอ้ดอแหละกวยหลอนตัวบีဖြစ်เตะจม้าเยယောက်จาโกบ้าต่งเนี่ยยังตู่ราเว้นเนาะตีล่ะหืมฮะงาไม่ตีได้บาบูฮะโกบ้าต่งซูรางาเว้ฮะบาเร็ดผิดกวนน่ะเล လေးပါု uh ံငါ့ကိုသေးပြီလို့ဘသူပြောရလဲဘသူပြောရမှာလဲကျောက်သားလေးငလိန်ပြောတာပေါ့အေးငါ့ကိုလေဒလူပြောတာပဲမင်းသေးပြီလို့ငါ့ကိုလိမ်ထားတာကုံရောက်လို့ရတဲ့အမျက်ငွေတွေနဲ့မင်းအတွက်ရီစူးပြီးတော့ဆွန်းတော့လိုက်တာကုံမာရောလားကျောက်လေဒီလိုပဲတော့ဒါလေးကတော်သေးပြီပြောလို့လေတော်အတွက်ရီစူးပြီးတော့အိမ်မရှိတဲ့ဝတ်ကိုတက်ပြီးတော့ဆွန်းတော့လိုက်တာ สีดํากုံมายอล่ะแต่ที่ก๋องเนาะล่ะกว่าเล่งเสียมาสิจ่ําพันพี่รอมี้บ่าอุเล่งเนลาบลิทธิ์สีอ๋องเปลี่ยนลามาดีก๋องอะปี้ซ่อเมญะหนีซ้องในอีคามาง่เล่งเล็งไอ้งูเปลี่ยนหยอกลาเรไอ้เปลี่ยนหยอกมาตะหมูจี้บ่าล่ะหนอเฮ้อะก๋องง่ไอ้หมอบ่ตัดเนถั่วทวาနောက်สุมี้บ่าฤากาหนึนทุลุง่เล่งขะมะไอ้หมอวะนี่ซีนลาแก่ยาเร အိမ်မေါ်ကဆင်းလာနဲ့ငါဘာလောက်ไก่စားတောက <laughs> ်ရမှာလဲဘာအမလဲမလောက်တတ်ဘူးအေးရှီဟာချက်ဖာကြီးကိုဖမ်းသွားရမှာငလိန်လဲချက်ဖာကြီးကိုပိုက်ပြီးတော့ထွက်လာခဲ့တယ်မကြခင်အချိန်မှာပဲလဲရောတစ်ခုအနည်းကိုရောက်လာတယ်ဦးကြီးဘာလောက်နေရာလဲအေးကျိုးကျစ်နေရာလိဟွချက်သားဟင်းချက်ဖို့အတော့စီတို့စားတို့ချက်တုံတို့ရနိုင်မလားဦးကြီးရနိုင်တာပေါဟော โหชื่ออ่ะเตลีเด้อมาง่าเยอမျိုးตมิရှိတယ်အဲ့ဒီมาตั้วတောင်းကြီးဟီๆငါတော့อโลโลณีจัตตาฮินเวซูย่าတော့มาပဲอดော့ယောက်จ้ากะอดั๊บยาเตียตองค้านลูกขะเหมะเอ่าลาตองน่ะเฮ้นี่หาละหောက်โหลล่ะแห่หောက်ပါတယ်ဗျမยုံญิเป้ไล่ရမလားဆိုပြီးတော့อ่อเม้ไล่လิโกบะตอเป้ไล่ရမလားตอเอ้เอ้เอ้เป้ไล่ฮะง่าตองค้านไล่ตา မိမာရီများကက်စီးနေရန်ကိုစက်သားဟင်းစားရမှာတော့မမြင်ဘူးစက်တုံပေးရမှာတော့မြင်တယ်။ယောက် जा တောင်းခိုင်းတာဆိုတော့လေပေးလိုက်ရတော့မှာပေါလိ။ရော့ရော့အသည်ပြာတရဟေးရပြီကွာငလိန်လေးအသည်ပြာတရကိုယူပြီးတော့ထွက်ပြေးလာခဲ့တယ်။ဘိုက်တောင်စားလာပြီ။ဟော်ရီချက်ကိုမိကင်စားမယ်။ကောင်းဟာဟိုအဖိုးကြီးရော ng တ်ပြီးဟေးငလိန်လေးအသည်ပြာတရထုတ်ကိုပိုက်ပြီးတော့ တရွာဝင်တရွာထွက်ခရီးဆက်လာခဲ့တယ်။အလိန်ဟောဒီမှလဲပေါတူးအဟောင်းတက်လက်ပါလားဟာဒါဟုတ်အတုံးချရမယ်ငလိန်ဟာကျင်းလေးချင်းတူးပြီးတော့ဒချင်းကိုအသက်ပြား25ချက်စီမြှားထဲလိုက်တယ်။ပြီးပြီဒီတခါအလိန်ခံရမဲ့သူကဘသူလဲဆိုတာသိရတော့မယ်အလိန်ရှင့်မကုံတဲ့တထီးကြီးလာနေပါပေါ့လား ခ யி းသွားရတာမောတယ်ကွဟော်ရီနာမခဏနားအောင်မှပဲငါလုပ်ငန်းဆော့တော့မယ်ဟေးလိုတားရပေါက်တူဟော်ရီနေရကိုပေါက်လိုက်မယ်အတပြားတွေထွက်ရလဟဲစိုးဘူးဟဟအတပြား25ချက်တောင်ရတယ်နောက်တဏီယာကိုပြောင်းတူအောင်မယ်ဟော်ရီနေရကလည်းအတပြားတွေထွက်ရလဟဲဟာဖတ်ပြမဟုတ်ဟွန်း ဒီကောင်လေးရဲ့လိုတရာပေါတူကတကယ်ကိုအဆွမ်းထထတာပဲဟဲ့ကောင်လေးမင်းရဲ့ပေါတူကိုငါလိုချင်တယ်ငါ့ကိုရှောင်းပါလားတထေးကြီးရဲ့ပြောဆိုသံကိုငလိန်ကမကြားသလိုလှုပ်နေတယ်။လေးချင်းပြည့်အောင်တူးပြီးတဲ့အခါအဒဗျာတရားရလာတယ်။ကျေးဇူးတင်တယ်လိုတရာပေါတူရဲ့ကောင်လေးရေအဲ့ရီပေါတူကိုရှောင်းပါလားကွဲ့ ຂະໝຍລູຈິນະໂຊຍເນາະຫໍຣີມຽນແນ່ເລ້ເລີະບໍລະເລອີ່ເລ້ແມ່ເລ້ແມ່ຕະຄຸດໍຊິເນາະຫໍຣີລູຕ້າຢາປ໋ອກຕູ້ກໍອເມຍດັ້ນດໍອອ້ວມະປ່າວຕະຄາຕົ້ມປີ້ຍຂຸນນຽ້ຈາມາອອ້ວມະປ່າລາໂອ້ກວາບາເວ່ພິພິເລ້ແມ່ດີລູເນງເລິງຫາຕູ້ຍປ໋ອກຕູ້ກໍຕະເທ້ຈີ້ຍມຽນແນ່ເລ້ປີ້ດໍຄະຍີ້ສັດລາແກເດງາດໍດີທັດປູປີ້ຈີ້ບ້ວາຢາຈີ້ເຕີເຫ ရှိကအုတ်လာမျိုးဟာဖြင့်ချမ်းသာကြွယ်ဝသူတွေတိတ်ပိုးဆိုပဲငါလည်းအဲ့ဒီမျိုးကိုအမိဖြုတ်ပြီးတော့ကြွယ်ဝလာအောင်အကြံဖန်လုပ်ရမယ်။ကဲဖေသားကြီးဟောဒီအသည်းပြားတွေကိုစားလိုက်စမ်းကွယ်ငါလည်းသူ့ရဲ့အသည်းပြားတွေကိုညီညီအားခွန့်ကျွေးလိုက်တယ်။စားထား။ဟုတ်ပြီ။ဟောဒီအင်ကြီးရှင်ဦးအတတ်ဟာဖြင့်ဒီမျိုးရဲ့အချမ်းသာဆုံးဆိုပဲပြတ်မှတ်တော့တွေ့ပြီ။ဖြိုးတထဲကြီး တော့ကိုစကားကြဲတခုလောက်ငှားစမ်းပါဗျာဘာလို့မလို့လဲကို့နောက်တော့တည်လာมาပေါ့ဗျာไก่ဖေต้าကြီးอีปาๆอ้องฮะจ่มเย็นก็ป๊าได้มะเซนฤโกห่อฤสกาเจ้จี้เท้ามาอกုံแท้ถ่าไลไปปี้ยินอปอก็นี่เย้เนล้างไปတော့เนไลตาเนสกาเท้ามาอะทะบยาฤจั่นแก่ปีปออลูทูซันอั้นอ้อแวฤบาตะกาโกไดเมียนโลတော့ยုံเนาะเร่ ဟဲ့ကောင်းလေးမင်းရဲ့မြင်းကပါတဲ့မစင်တွေထဲမှာငွေအတပြားတွေအများပါဒလားပါတာပေါ့ဗျာကြောင်မြင်းကတာမမဟုတ်ဘူးဗျတကောစွန့်အင်ရှိတဲ့မနောတိုက်တိမြင်းဒီလိုဆိုမင်းရဲ့မြင်းကငါလိုချင်တယ်ငါ့ကိုရောင်းပါလားခမရဘလောက်နဲ့ဝယ်မှာလဲအတပြား2000ပေးမယ်ကွာဘလို့လဲကောင်းပြီလေโอเคဒါဆိုရင်တော့ရောင်းမယ်เอฟ so, so e, i'll no okay. so no, e so said it နောက်ဆုံးငလိန်ဟာ တို့ရဲ့မြင့်ကိုတထဲကြီးအားရောင်းလိုက်တယ်။ရော့ရပြီကွာလှပပြီးဟေးကဲဆွေမြင့်လေးရီဟောဒီအစားကောင်းတွေကိုအဝအပြဲသာစားဟောဟိုမှာသူစားသည်မမစင်ယိုကုန်မီစကားနဲ့ဆက်လိုက်မယ်ငွေအတပြားတွေထွက်ရလဟေးတထဲကြီးဗလာဘဲจุ za จุ za အချင်းနီးတာဖြစ်ရရှာပါ रे အဲ့ဒီအခါမှလဲအလိန်ခံလိုက်ရမှန်းလဲသိတယ် မဆင်ဟာမဆင်ပါပဲလက်ဤပေတာပဲအဖတ်တင်နေဟိုကောင်ငါအပေါ်ကလိန်ကကြစ်ကြတွားတယ်ဟွနေနှင့်အောင်ပေါကွာမိအောင်ဖမ်းမယ်ဟဲ့အောင်နေမင်းတို့ငလိန်ဆိုးတဲ့ကောင်ကိုတွေ့အောင်ရှာကြစမ်းဟုတ်ကဲ့စရာတတိကြီးရဲ့တပည့်တွေကလည်းငလိန်ကိုတွေ့အောင်ရှာကြတယ်နောက်ဆုံးရွာငယ်လေးတစ်ခုအရောက်မှာပဲဖမ်းမိသွားကြတယ်မပြေးနဲ့ဟောငါတော့ဒုက္ခရောက်ပြီ ယောက်ျောင်မင်းကပြောတယ်ဒီကောင်ကိုတောက်တံမှာကားစင်တင်ရမတဲ့ခုနှစ်ရတိုင်တိုင်းအစာနဲ့ရေငတ်ထားပြီးမှတတ်ရမတဲ့ဒီလိုနဲ့ငလိန်တယောက်တောက်တံကကားစင်မော်ကိုယောက်ခေရပြီဖိုက်စားလိုက်တာဒီနည်းနဲ့ဆိုရင်ငါထမင်းမစားရတာ၄ရက်တောင်ရှိပါပေါ့လားငါခုနှစ်ရပြည်တာနဲ့တေးရတော့မှာပါလားငါ့ကိုဘယ်သူမှမကယ်နိုင်တော့ဘူးထင်ပါရဲ့လေ မယေဝါဒနာအတိုင်းနောက်ဆုံးတစ်ကြိမ်တော့ဖြစ်လိန်ချင်မာသေးတယ်အဲ့ဒီအချိန်ငလိန်အနာကိုစင်ဦးစီးတစ်ယောက်ယောက်လာတယ်ဟိတ်မင်းကဘာဖြစ်လို့ကားစင်ပေါ်ရောက်နေရတာလဲဒီလိုပါခမညာတထေးကြီးကသူသမီးခေနှန်းသူသာကိုယူရမယ်လို့ပြောပါတယ်အဲ့ဒါကျုပ်ကမယူလို့ဆိုပြီးစိတ်ဆိုးပြီးတော့ကားစင်တင်တာပါဟဲနေအဖြစ်ကလည်းလွယ်မလိုလို့နဲ့ခတ်နေပြန်ပါပြီတထေးသမီးကိုယူရမယ်အုပ်စာ မင်းကဘာကြောက်ညင်းနေရသေးတာလဲ။ကိုင်ကွာ <laughs> ။မင်းနဲ့ငါနေရချင်းလဲရအောင်။ငါတော့တထေတမတ်ဖြီဟာကြည့်သေးရဲ့။ဂျေဆုနော်။တောင်းမေนางကြီးရဲ့ငလိန်လဲစင်ကိုယူပြီးတော့အဲ့ဒီအရက်နဲ့ဝေးရာစီကိုပြီးသွားပါတော့ रे ။ကဲတာတာမီမီလီတို့ ڑی ဒီနေ့မှပုံမြင်လေးနားဆင်လိုက်ရတဲ့အတွက်တာတာမီမီလီတို့ ڑی အသည့်ပညာဘဟုတုတ္တာတခုတော့ရင်းနှင်းမှဆွဲကြံခဲ့မယ်လို့မမတန်ဆင်ယုံကြည်ပါရီ။ထမှန်ပြီးတော့လေမမတန်ဆင်တို့ရဲ့ channel ကနေပြီးတော့တာတာမီးမီးလေးတွေဘဟုတုတ္တာဖြစ်စေမေပုံမြင်ဆလန်းကောင်းအမကြီးကိုတင်ဆက်ပေးဖို့ရရှိနေပါသေးတယ်။ဆက်ဆက်စောက်မြောကြည့်ရှုဖို့အတွက်မမတန်ဆင်ကဖိတ်ခေါ်ပါရီ။အစမအဆုံးတိုင်းနားဆင်အားပေးကြတဲ့အတွက်လေကြီးစုအမကြီးတင်ပါတယ်ကွ။